ုရက်ပိုင်းအကြံဖက်စစ်တပ်ရဲ့ထိပ်ပိုင်းကောင်းဆောင်နေအပြောင်းလဲတွေလုပ်နေတဲ့ဒါနောက်ကွယ်ရအကြောင်းအရာတွေကဘာတွေများလဲပေါ့ဗာပထမဆုံးပေါ့နော်ဒါကြောင့်နာမဘခတိုင်မူဆိုးလိုင်ပေါ့နော်ဆိုးလိုင်ဆိုးလိုင်ကအလုပ်တင်24ရအသူကကျွန်တော်စာက21မှာရှိတော့သူကဒုတမမူအဲအဲ့ဒီကနေမှဒါစာက3တော့စာက30တော့အဲ့မှာသူတက်မမူတွေလုပ်တယ်ပြီးတော့မဘခကိုဒါတိုင်မူထွက်သွားတယ်ပေါ့နော်အဲသူဆိုလဲဒါလက်စားမူတွေစစ်စင်ရှုံးနေမူတွေကြောက်မလို့ဆိုပြီးတော့ဒါသူပြုတ်သွားတယ်အဲသူပြုတ်ပြီးရဲ့အချိန်မှာဒါလဘခကဒါဒုတိုင်မူပေါ့နော်အလုပ်တင်24ရပဲအောင်စော်ထွေးကိုသူကမဘခတိုင်မူပေးလိုက်တယ်ပေါ့နော်အဲ့ပြီးရင်နောက်တစ်ခုဒါကြောင့်လဘခတိုင်းမှုပေါ့နော်ကြီးကန်အဲဒီအကြောင်းကလည်းအားလုံးသိပြီးသားဖြစ်မယ်အဲ့ဒါတော့ဒါဝင်းနေမီတာရုံဆရာတော်ကြီးကိစ္စတည်းပြီးရင်မရယာဒါလေချောင်းကကကွေတက်ကိုတိုက်ခိုင်းတဲ့ကိစ္စအကြောင်းမလို့ကြီးကန်လည်းပြုတ်သွားတယ်အဲ့တော့လဘခတိုင်းမှုနေရာကိုတိကန်တိုင်းမှုအောင်ခိုင်ဝင်းကိုဒါမင်းအောင်လည်းတပည့်ပေါ့နော်အဲသူက DSC 36ကဖြစ်တယ်အဲ့အကောင်ကိုသူကဒါတိုင်းမှုပေးလိုက်တယ်ပေါ့နော်အဲ့ပြီးရင်တိကန်နေရာအဲ့ချိန်မှာလွတ်သွားပြန်အောင်လွတ်သွားတော့အဲ့တိကန်နေရာကိုဒူတိုင်းမှုနဲ့ထိန်းရတယ်အဲနောက်ပြတော့ဒါမဘခတိုင်းမှုအောင်စော်ထွေးကိုပေါ့နော်အဲ့မှာတိကံကိုထပ်ပြီးတော့ပို့တယ်တိကံကိုတိုင်းမှုနေနဲ့ထပ်ပြီးပို့တယ်အဲ့အချိန်မှာမဘခတိုင်းမှုနေရာထပ်ပြီးတော့လွတ်သွားပြန်အောင်ပေါ့နော်အဲ့တော့ဒါဒူတိုင်းမှုအောင်မျိုးမင်းကိုဒါအလုပ်တင်22ပေါ့နော်အဲ့အဲ့ကောင်ကိုသူကမဘခတိုင်းမှုနေရာထပ်ပြီးတော့ပေးလိုက်ရပြန်တယ်ပေါ့နော်အဲပြီးရင်ဒါရမခတိုင်းမှုဘိုးချုပ်စိုးတင့်ပေါ့နော်သူကအလုပ်တင်16ကအဲ့အဲ့ဒါတော့ဒါကျွန်တော် MND ရဝင်ပြီးတိုက်တဲ့အချိန်မှာသူလည်းစစ်စင်ရှုံးနေမှုတွေကြောင့်မလို့ဆိုပြီးတော့သူလည်းပြုတ်တယ်အဲ့တော့ဒါကိုကိုတက်မမူဒါဆိုးလိုင်ကိုပေါ့နော်ရမခတိုင်းမှုနေရာကိုပြန်ပေးတယ်အဲ့တော့ကိုကိုတက်မမူဆိုးလိုင်ကတကယ်တမ်းပြောရင်သူကမူဆယ်မှာထိုင်းနေတာကိုကိုကမူဆယ်မှာရောက်နေတာပေါ့နော်အဲသူကတိုင်းမှုထွက်မယ်ဆိုတော့သိတယ်သူထွက်မဲ့တိုင်းကရမခမဟုတ်ဘူးသတိကံတိုင်းပေါ့နော်သတိကံတိုင်းကိုထွက်မယ်ဒါမဲ့တကယ်တကယ်ထွက်လာတဲ့ခါကျတော့ရမခတိုင်းမှုဖြစ်နေတယ်ပေါ့နော်အဲ့တော့ဒီကောင်စိတ်ညစ်ပြီးတော့ငိုမှာပေါ့ဗျာပြောရရင်ရမခအခုချိန်နေမှမကောင်းတာပေါ့နော်အဲ့တော့အဲကိုကိုတက်မမူကိုကျတော့ကိုကိုတက်မမူနေရာလွတ်သွားလို့ဆိုပြီးတော့ခွန်ခွန်ဒုတက်မမူကိုနေရာကိုအဲခွန်ခွန်ဒုတမမူကိုကိုကိုတမမူနေရာပေးတယ်ပေါ့နော်အဲပေးတဲ့အချိန်မှာအဲအဲ့ခွန်ခွန်ဒုတမမူကကိုကိုတမမူလှုပ်ဖို့အတွက်မူဆဲကိုမသွားနိုင်သေးဘူးမသွားနိုင်သေးဘူးဆိုတော့တခြားကြောင့်မဟုတ်ဘူးသူကတကယ်တမ်းပြောရင်အဲသူတို့ဒီလိုမျိုးအွှေ့ပြောင်းလှုပ်တဲ့ခါကျတော့လေချောင်းကနေပို့ဆောင်ပေးရရှိတယ်လေချောင်းပို့ဆောင်တဲ့ခါမှာသူတို့ MI-17 ကိုတုံးကြတယ်ပေါ့နော်အဲတုံးတဲ့ခါမှာ MI-17 ကသူ့တစည်းတည်းမသွားရဲဘူး MI-35 ကနောက်ကနေပြီးတော့လိုက်ပြီးတော့စောင့်ကြက်ပြီးတော့လိုက်ပြီးမှပဲသူကသွားရဲတာအဲအဲ့လိုအခြေအနေမျိုးမှာဘာလို့သွားလို့မရလဲဆိုတော့ MI-35 တွေကအခုတနိုင်ငံလုံးအနှံ့မှာဒါတိုက်ခိုက်နေရတာလေပုံကျဲနေရတာလေလုံနေရတဲ့အတွက်ဒီတိုင်းမှုသွားမဲ့ MI-17 ကိုလုံချွေးတောင်မလိုက်ပေးနိုင်တဲ့အနေအထားတွေဖြစ်နေတာပေါ့နော်ဒါအခုတော့ရောင်းရောက်တော့ပေါ့နော်အဲအဲ့တော့အဲ့လိုမျိုးသိရဆိုရင်တော်တော်ကိုအခြေအနေဆိုးနေတယ်ဆိုတာကိုပြောချင်တာပေါ့နော်အဲနောက်တစ်ခုကဒါရေကျုပ်ဇော်ဝင်းမြင့်ပေါ့နော်သူကတော့ DSC 30ကအဲသူဆိုလဲဒါတကယ်ပြောရင်ပြုတ်သွားတယ်ပေါ့နော်အခုရက်ထဲမှာပြုတ်သွားတယ်အဲသူပြုတ်တာမှဒါတကယ်ပြောရင်ဒါဆိုးအောင်ပေါ့မိုးအောင်မိုးအောင်ကိုသူနေရာပြန်ပေးပြီးတော့ပေါ့နော်ဒါရာထူးတိုးနဲ့နေရာပြန်ပေးပြီးတော့6လလောက်ပဲကြာသေးတယ်သူတာဝန်ယူတာ6လလောက်ပဲရှိသေးတယ်အဲသူပြုတ်တဲ့နောက်ွယ်အကြောင်းရင်းကတော်တော်လေးဒါအဲစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီတန်တွဲမျိုးပေါ်ကိုဒါရေတက်ကနေပြီးတော့ပေါ့နော်ရေတက်နေပြီးတင်းမောတွေကနေပြီးတော့အဲလက်နေကြီးပြစ်ကူတွေပြစ်ခိုင်းတယ်ပေါ့နော်ပြစ်ခိုင်းတာမှတန်တွဲတစ်မျိုးလုံးကိုခြေခိုင်းတာဆိုပြီးတော့သိရတယ်အဲအဲ့လိုခြေခိုင်းတဲ့အခါမှာဒါဇော်ဝင်းမြင့်ကအရက်ဘက်ပြစ်မှတ်တွေဖြစ်တယ်ပေါ့နော်အဲကန့်သက်ချက်တွေများလာဖြစ်တဲ့အတွက်သူဒါမျိုးတွေတော့လုံးဖို့အဆင်မပြေနိုင်ပါဘူးဆိုပြီးတော့ဒီလိုတင်ပြတဲ့အခါအဲသူ့ကိုပေါ့နော်မင်းမလုံနိုင်ဘူးလားမလုံနိုင်ဘူးဆိုရင်နှုတ်ထွက်စာတင်ဆိုပြီးတော့ထွက်ခိုင်းလိုက်တာဖြစ်တယ်ပေါ့နော်အဲရှေ့ပိုင်းမှာလည်းဒါ2022လောက်ကပေါ့နော်မမောင်ကျော်ဒါလေကျုပ်ပေါ့နော်အဲမမောင်ကျော်ဆိုလည်းဒါတကယ်တမ်းပြောရင်အဲသူ့ကိုလည်းအဲ့လိုပဲဒါအရက်ဘက်ပြစ်မှတ်တွေကိုဘုံကျဲခိုင်းတာဖြစ်တဲ့အတွက်မကျဲနိုင်ဘူးဆိုပြီးတော့အဲသူကန့်သက်ချက်အဲ့လိုမျိုးပေါ့နော်ကွန်ပလိန်းတက်တော့မလုံနိုင်ဘူးလားမလုံနိုင်ရင်ထွက်ဆိုပြီးတော့ဒီလိုမျိုးဖြုတ်ခဲ့တာရှိတယ်။ तू ကလည်းမလုံဘူးဆိုတာလေ။တကယ်တမ်းပြောရင်တော့တမိုင်းတရခံဖြစ်မှာဆိုးလို့လို့ယူဆရတယ်။ဘာလို့လဲဆိုတော့သူ့အဖေကဒါဗိုလ်ချုပ်ကြီး तू ကကြော်ထင်ပေါ့နော်။ तू ကကာကွယ်ဦးစီးချုပ်လှုပ်သွားခဲ့သူတဦးရဲ့သားဖြစ်တဲ့အတွက် तू ကဒီလိုမျိုးဟာတွေမလုံနိုင်ဘူးဆိုတဲ့အတွက်အခုလိုပြုတ်သွားဆိုပြီးလည်းသိရ။အဓိကတော့အဲ့လိုမျိုးပြုတ်လိုက်ဖြုတ်လိုက်ဟာတွေကအများကြီးဖြစ်လာနေတယ်ပေါ့နော်။နောက်တစ်ခုကဒါဇော်ဝင်းမြင့်နေရပေါ့နော်။ဇော်ဝင်းမြင့်ကအခုဒါတကယ်တမ်းပြောရင်ရေချုပ်ရေချုပ်အခုဇော်ဝင်းမြင့်ကပြုတ်သွားပြီ။ပြုတ်သွားတဲ့အချိန်မှာ तू ကအဲဒီစေဦးစီးရာရှိချုပ်ရေရဲ ARD ရေတက်စကန်ဌာနချုပ်မူရဲပေါ့နော်တကယ်တမ်းပြောရင်အဲ ARD ရေတက်စကန်ဌာနချုပ်မူကထိန်ဝင်းပေါ့နော်ထိန်ဝင်းအဲသူက
အဲဆေးဦးစီးချုပ်ရေရောဒါ ARD ရေတပ်စခန်းဌာနချုပ်ကိုသူကတွဲကင်နေရတဲ့အနေအထားဖြစ်နေတာပေါ့အဲအဲ့လူကိုသူအခုရေချုပ်ပေးလိုက်တယ်ရေချုပ်ပေးလိုက်တော့ ARD ရေတပ်စခန်းဌာနချုပ်မှုနေရာရဲ့အဲခုနလိုဒါဆေးဦးစီးချုပ်ရေနေရာတောင်မှလွတ်လပ်နေတယ်အခုဒီမှာပေးရသေးဘူးပေါ့နော်ဒါတွေကိုကြည့်မယ်ဆိုရင်တော်တော်လေးကိုသူတို့အတွက်ဒုက္ခများနေတယ်အိုးနင်းခွန်းနင်းဖြစ်နေတယ်ဆိုတာကိုသိသာစေတယ်အဲဒါမကြာခင်ကမလုတ်သွားတဲ့ဒါမိုးရသည်ပေါ့နော်ကြီးရေလေမိုးရသည်တိပင်ဆိုင်ပွဲတော်မှာဆိုရင်ကြီးရေလေဆိုပြီးတော့သူတို့ပါရမယ်အစားကြီးကဒါမင်းအောင်လိုင်းတို့ဆိုဝင်းတို့ပါတယ်လေကထွန်းအောင်ပါတယ်အဲရေကမပါဘူးပေါ့နော်ညှိကော့ဆိုရင်မောင်မောင်ကြီးပါတယ်ပေါ့နော်အဲကြတော့ဒီလိုမျိုးသူတို့တွေပွဲအခမ်းအနားလုပ်တဲ့အခါမှာဒါကမပါမှဖြစ်အမြဲတမ်းပါအောင်သူတို့ထည့်ပြီးစီစဉ်နေတဲ့နေရာမျိုးမှာတော့မှရေကမပါဘဲနဲ့ပြုတ်လုံနေရတဲ့အနေအထားရဲ့အထိတော်တော်လေးကိုဒုက္ခရောက်အခြေအနေဆိုးနေတယ်ဆိုပြီးတော့သိရတယ်ပေါ့နော်အဲအဓိကတော့ဒီဟာတွေရဲ့နောက်ွယ်မှာဖြစ်နေတာကဒါမင်းအောင်လိုင်းအနေနဲ့ဒါသူယုံကြည်ရတဲ့လူတွေနဲလာတယ်အဲပြီးတော့ကြတော့အဲချို့ဆိုရင်ယာရုတိုးမှာကြောက်လာနေတယ်အဲပြီးတော့ကြတော့အချိန်မီဒါယာရုနေရာအပြောင်းရှိတွေအတွက်အစားထိုးတောင်းဝင်ပေးရနိုင်မှုမရှိတော့ဘူးအချိန်မမီတော့ဘူးအခက်ခဲတွေအများကြီးဖြစ်နေတယ်ဆိုတာတွေကိုလည်းသိသာစေတယ်အဲနောက်တစ်ခုကခုနလိုဒါလေချောင်းနဲ့လိုက်ပြီးပို့ဆောင်ရတာတောင်မှပဲလိုက်ပြီးတော့မပို့ဆောင်နိုင်တော့ဘူးဆိုတဲ့အနေအထားအတိဒုက္ခတွေများနေတယ်ဆိုတာကတော့ကျွန်တော်တို့လိုင်းအတွက်အရန်အတက်စရာကောင်းတဲ့အခြေအနေတွေဖြစ်တယ်အဲပုံမှန်ဆိုရင်ဒါကုန်းချောင်းကနေသွားမယ်ဆိုရင်တော့မှမဖြစ်နိုင်ဘူးပေါ့နော်အဲလေကျောင်းကနေသွားတယ်ဟာကိုပဲသူတို့အဓိကထားပြီးလုပ်မယ်ဆိုရင်အဆင်ပြေနိုင်မယ်ဆိုပြီးကျွန်တော်အရင်နဲ့ထင်ခဲ့ကြတယ်အဲဒါပေမဲ့အခုနောက်ပိုင်းတော့လေကျောင်းကိုတော့မှသူတို့တွေပို့ဆောင်ဆက်သွယ်ရေးအတွက်ကောင်းကောင်းမလုပ်နိုင်တော့ဘူးဆိုတဲ့အနေအထားကြီးဖြစ်လာတယ် MI 70နဲ့ပို့ရမယ်အစား MI 70ကတစည်းတည်းမသွားရဘူး35နဲ့ပို့ရမယ်ဒါပေမဲ့35ကခုနလိုနေရာအနှံ့မှာလိုက်ပြီးတိုက်ခိုက်ပုံကျဲနေရတာဖြစ်တဲ့အတွက်သူတို့ရက်ပိုင်းလောက်ဒီလူကြီးကိုလိုက်မပို့နိုင်ဘူးဆိုတဲ့အနေအထားကြီးဖြစ်လာနေတယ်ပေါ့နော်အဲ့ဒါကတော်တော်လေးကိုအချိန်ဆိုးနေတဲ့စစ်တပ်ဒီအချိန်ပြောင်းနေရဲ့နောက်ကွယ်ရာအကြောင်းအရာတွေဖြစ်တယ်အဲနောက်တစ်ခုကတော့ကျွန်တော်အရက်သားပြစ်မှတ်တွေပေါ့နော်အရက်ဘက်ပြစ်မှတ်တွေအဲစစ်တပ်ကခုနလိုတန်တွဲလိုနေရာမျိုးကိုပေါ့နော်အမုတ်ခြေခိုင်းနေဆိုတဲ့ဟာမျိုးအပြင်ကိုမှအဲသူတို့အဲ့မှာဖြစ်နေတဲ့တိုက်ပွဲအတွင်းကနေပြီးတော့နောက်ကိုဆုတ်ခွာလာတဲ့သူတို့ရဲ့စစ်သားတွေရဲတွေကိုသူကလုံးဝပြန်ပြစ်တယ်ဆိုတဲ့ဟာကတကယ်ကိုအတိအကျသတင်းရပြန်ပြစ်တယ်ဆိုတာမင်းတို့ငါတို့ဒီဆုတ်ခွာလာတာမျိုးငါတို့မလိုချင်ဘူးတကယ်လို့မင်းတို့မနိုင်ဘူးဆိုရင်အသေးခံလိုက်ဆိုတဲ့ပုံစံမျိုးနဲ့အဲလုံးဝဆုတ်ခွာခွင့်မပေးဘဲနဲ့ပြန်ပြစ်ခိုင်းတယ်အဲအဲ့လိုမျိုးပုံစံမျိုးတွေအချင်းချင်းကြားထဲမှာဖြစ်ပေါ်နေတာတွေအများကြီးရှိကြတယ်အဲအဓိကတော့အဲသူတို့တွေကိုတမင်တက်တက်ကိုအသေးခံခိုင်းနေတဲ့ပုံစံမျိုးတွေဖြစ်လာနေတယ်ပေါ့နော်ဒါတွေကဒါကြောင့်ဒါအမှန်တမ်းပြောရင်တော့ဒီလူကြီးအချင်းပြောင်းနေပေါ့နော်သူတို့ဘက်မှာစစ်ကောင်းဆောင်အချင်းပြောင်းနေအဲအချင်းပြောင်းနေရအိုးနှင်းခွန့်နေနေဖြစ်နေတယ်ဒီတနေရာကိုနောက်လူကိုပေးလိုက်တဲ့အခါဒီနေရာကလွတ်လာပြီးတော့နောက်လူကိုဘယ်လိုပေးရမှန်းမသိဘူးဘယ်လိုလူကိုပေးရမှန်းမသိဘူးအဲသူနဲ့တဲ့တဲ့လူမတဲ့တဲ့လူသူ့လူကိုလူဒါမျိုးပုံစံမျိုးတွေအရန်ကိုရွေးချယ်ဖို့ခက်ခဲနေတဲ့အနေအထားမျိုးတွေဖြစ်လာတယ်အဲပြီးရင်ခုနလိုပို့ဆောင်တဲ့အခါမှာလည်းပို့ဆောင်ဆက်သွယ်ရေးကလေကြောင်းနဲ့ပို့တာတော့ခက်ခဲတယ်အများကြီးဖြစ်လာနေတယ်အဲပြီးတော့ကြတော့ဒါအရက်ဘက်ဒီပြစ်မှတ်တွေကိုအဓိကထားပြီးတော့လှုပ်ဆောင်နေတဲ့ဟာတွေကိုအခုနောက်ပိုင်းမှာတကယ်ကိုတွေ့တွေ့ကြဲကြဲလှုပ်လာနေတယ်။အဓိကတော့တော်လိုင်းတပ်ဖွဲ့တွေနဲ့တော်လံပြည်သူတွေကြားထဲမှာရန်တိုက်ပေးတယ်၊သွေးခွဲပေးတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်အဓိကမြင်သာစေတယ်။အဲပြည်သူကတကယ်တမ်းပြောရင်တော့အချို့ကြားနေတွေပေါ့ဗျာ။အဲတကယ်တမ်းပြောရင်သူတို့ရဲ့အိုးအိမ်တွေစီးစိမ်တွေအခုလိုပျက်စီးထိခိုက်လာပြီဆိုတဲ့အခါမှာတော်လိုင်းတပ်ဖွဲ့တွေကိုအပြစ်မြင်သွားအောင်အမြင်လွဲမအောင်ဆိုတဲ့ပုံစံမျိုးစစ်တပ်ကအရန်ပုံဖော်လာတယ်။အဲကျွန်တော်ရဲ့ဒါဒီတော်လိုင်းပို့စ်တွေအောက်မှာတော့မှာပေါ့နော်အဲပြည်ဖြတ်နေတယ်အဲမင်းတို့ PDF တွေရှိလို့တိုင်းပြည်ကဘလို့ဖြစ်တယ်ဆိုတဲ့ပုံစံမျိုးတွေသူတို့စိတ်ထဲစစ်စင်လှုပ်လာတာတွေရှိတယ်အဲအဓိကတော့တော်လိုင်းတပ်ဖွဲ့တွေနဲ့ပြည်သူနဲ့ကိုသိခွဲတာတွေလှုပ်လာတယ်ကျွန်တော်အနေနဲ့ကဒါတွေကိုကြိုတင်သိရှိပြီးတော့ကျွန်တော်တို့ပြင်ဆင်ထားနိုင်မှာအဲပြီးရင်ဒါခုနကလိုပါပါနဲ့လှုပ်ဆောင်နိုင်မှာကျွန်တော်လိုချင်တဲ့အောင်မြင်မှုကိုရလိမ့်မယ်ပေါ့နော်အဓိကတော့စစ်တပ်ကတော်တော်လေးကိုအိုးနှင်းခွန်းနှင်းဖြစ်နေတဲ့အနေအထားကိုကျွန်တော်သုံးသပ်မိပါတယ်ဗျဒါလေးကျွန်တော်ပြောပြခြင်းဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ